သာဟုလာသုတ္တံပနာဟုသောဘဂဝါဒာကာထာကာရဗာကိတမေဝတ္ထုသမေကထေသဗာတိတံသာဝတိယံဗန္တိအာယသမန္တံရာဟုလံအာရဗဗာတိတံအာယသမဗန္တိရာဟုလောဘဂဝန္တံဣဒ္ဓရဝောသသာဓုမေဗန္တိဘဂဝါသံခိတေနဓမ္မံတေတေတုယမဟံဘဂဝါသောဓမ္မံသုတ္တဝါဧကောဥပကတောအပမတောအတာပိပိတတောဝိရိယန္တိဓာသမိန်ဗန္တိဝတ္ထုသမိန်တံဂိမိညတိရာဟုလဇကုနေသံဝါအနေသံဝါတိအနေသံဗန္တိယံပနာနေသံဒုက္ခဝါတံဒုက္ခဝါတိဒုက္ခံဗန္တိယံပနာနေသံဒုက္ခံဝိပရိနာမဓမ္မံကံလနုတံသမနုပတိတုံဧဓမ္မမဧသောအမသမိဧသောမိအတ္တတိနောဟိတံဗန္တိတိဧဝမတိနာဗန္တိဘဂဝတာပါတိတံရာဟုလတန်ယုတ်မြည်သောသုတ်တံဒေသနာပေါင်းကိုဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသခင်သည်အဘယ်ရတိတ၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၏အဘယ်သောသောအထုပ်ပါတိကြောင့်အဘယ်သောသောအချင်းရာအဖြစ်ဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိပြေရဝေရာဟုလမထီမြတ်ကိုအကြောင်းပြု၍သဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်သာဝိညုမြတ်စွာဘုရားဒီယဟုလာမထေသူမြတ်အားဝိပဿနာဒီဟူသောကလနာရေကြီးယင်တံထက်တံဘွားများစေခြင်းအလို့ငါသာဝတိပြည်ရဝဲတရင်သုံးနေတော်မူစဉ်ရှင်ယဟုလာမထေသူမြတ်သည်ခရထံမောက်သွားရောက်၍သာဓုမေဗန္တိဘဂဝါသံခိတေနဓမ္မံတေတေတုအစာရှိသည်ဖြင့်ဘုန်းတော်ကြီးများတော်မူလာသောမြတ်စွာဘုရားဘုရားသာတော်သည်အကျဉ်းသို့သဘောရှိသောရှင်တော်ဘုရားဤတရားကိုအောက်မေကအဘောမမိတကိုယ်ဒီဖြစ်ပြီးစိတ်ဉာဏ်ရသူချင်းကပြည်လင်မမေ့မလျော့မပေါ့မဆာသောတတိတရားရှိသည်ဖြစ်၍ကိလေသာတို့ကိုပူပန်စေတတ်သောသမ္မပဒံလုံးလာဝိရိယ၄ပါးနှင့်ပြည့်စုံသည်ဖြစ်၍နိဗ္ဗာန်သို့စေလွတ်အပ်သောစိတ်နှလုံးရှိသည်ဖြစ်၍ယဟန်တရားနှင့်အနေနဲ့ရပါ၏သူတို့တရားနှလုံးသွင်းမှုရန်အချင်းချုပ်အားဖြင့်တပြည့်တော်အားဓမ္မအသေးသနာတရားစကားဟောကြားတော်မူပါဟုတောင်းပန်လျောက်ထားခဲ့ပါသည်ထိုကသဗ္ဗညုမြတ်စွာဘုရားသည်တံဂိမ်းမင်းတိရာဟုလာစားရှိသည်ဖြင့်ချင်းသားရာဟုလာယခုငါဘုရားမိမိစကားကိုသင်ချစ်သားမည်သို့မှတ်တင်ပါသည်သာဝတိပြေရဝေရာဟုလာမထီမြတ်ကိုအကြောင်းပြု၍သာဝိညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်သာဝိညုမြတ်စွာဘုရားသည်ယဟုလာမထေသူမြတ်အားဝိပဿနာတည်ဟူသောကလနာရေကြီးယင့်တံထက်တံဘွားများစေခြင်းအလို့ငါသာဝတိပြည်ရဝဲတရင်သုံးနေတော်မူစဉ်ရှင်ယဟုလာမထေသူမြတ်သည်ခရထံမောက်သွားရောက်၍သာဓုမေဗန္တိဘဂဝါသံခိတေနဓမ္မံတေတေတုအစာရှိသည်ဖြင့်ဘုန်းတော်ကြီးများတော်မူလာသောမြတ်စွာဘုရားဘုရားသာတော်သည်အကျဉ်းသို့သဘောရှိသောရှင်တော်ဘုရားဤတရားကိုအောက်မေကအဘောမမိတကိုယ်ဒီဖြစ်ပြီးစိတ်ဉာဏ်ရသူချင်းကပြည်လင်မမေ့မလျော့မပေါ့မဆာသောတတိတရားရှိသည်ဖြစ်၍ကိလေသာတို့ကိုပူပန်စေတတ်သောသမ္မပဒံလုံးလာဝိရိယ၄ပါးနှင့်ပြည့်စုံသည်ဖြစ်၍နိဗ္ဗာန်သို့စေလွတ်အပ်သောစိတ်နှလုံးရှိသည်ဖြစ်၍ယဟန်တရားနှင့်အနေနဲ့ရပါ၏ထိုသို့တရားနှလုံးသွင်းမှုရန်အချင်းချုပ်အားဖြင့်တပြည့်တော်အားဓမ္မအသေးသနာတရားစကားဟောကြားတော်မူပါဟုတောင်းပန်လျောက်ထားခဲ့ပါသည်ထိုကသဗ္ဗညုမြတ်စွာဘုရားသည်တံဂိမ်းမင်းတိရာဟုလာစားရှိသည်ဖြင့်ချင်းသားရာဟုလာယခုငါဘုရားမိမိစကားကိုသင်ချစ်သားမည်သို့မှတ်တင်ပါသည်သက္ကူထွားရသည်နေဆလောအနေဆလောအနေဆဖြစ်ပါသည်ရှင်မင်းဗျာအကျဉ်သက္ကူထွားရသည်အနေဆသည်ထ
ထိုအနိစ္စစင်စစ်ဧကံမှဖြစ်သောသကုဒ္ဒယကိုဒုက္ခဟု၍ဒီသင်္ချေသာမှတ်ပါသလောဒုက္ခဟု၍ဒီသင်္ချေသာမှတ်ပါသလောဟုမေးမြန်းတော်မူပါသည်ဒုက္ခဟု၍မှတ်ပါကြောင်းပြန်ပြောင်းလျောက်ထားသည်တွင်ယံပနာအနိစ္စဒုက္ခဝိပရိနာမဓမ္မံစာရှိသည်ဖြင့်ချင်းသာရဟုလားချင်းသကုဒ္ဒယသကုပသာဒခေါ်သောမျက်စိအကြည်တတ်သည်မြဲလီမမြဲစင်းလီစင်းရဲ့ဖောက်ဖောက်ပြန်းပြန်းထွေထွေပြားပြားလေးဖြစ်ပွားတတ်ပေ၏ထို့သို့မြဲလီမမြဲစင်းလီစင်းရဲ့ဖောင်းလွဲဖောက်ပြန်းခုတစ်မျိုးခုတစ်မျိုးသန္တန်ပြောင်းလာဖြစ်တတ်သည့်ဇက်ခုဒွာယဇက်ခုပသာဒတိဟုသောအကြည်ဓာတ်ကိုဧတံမမဤမျက်စီသည်ငါ၏ဥစ္စာပင်တည်းဟု၍တဏှာအားဖြင့်၎င်းဧသောဟာမတမိဤမျက်စီသည်ပင်လင်ငါတည်းဟုမာနာအားဖြင့်၎င်းဧသောမိအတ္တငါဤအတ္တလိပ်ပြဟုသည်ဤမျက်စီပင်တည်းဟုဒိဋ္ဌိဆွေအားဖြင့်၎င်းရှုခြင်းငါထိုက်တံပါသလိုဟုမေးမြန်းတော်မူပါသည်ဒုက္ခနောဤတံပန်တည်းဟုရာဟုလာမတိသူမြတ်သည်ဘုံတော်ကြီးမြတ်တော်မူလာသောမြတ်စွာဘုရားဒုသကုဒ္ဒယသကုပတာရမျက်စီအကြည်ဓာတ်ကိုဧတံမမန္နာဤဥစ္စာနာနာဤအတ္တလိပ်ပြဟူ၍တဏမာနာဒိဋ္ဌိတို့ဖြင့်ရှုခြင်းငါမသိမ့်ပါဗျာဟုပြန်ပြောင်းလျောက်ထားပါသည်ဤနည်းဖြင့်သက္ခုဒ္ဒယဝေအနိစ္စဒုက္ခအနတ္တနေတံမမနေသောအမတမိနမေသောအတ္တဟူ၍ရှုရမည်အချင်းအရာကိုပြတော်မူခဲ့ပါသည်ထို့အတူပင်သောဓာဒ္ဒယကာဏဒ္ဒယသိဝဒ္ဒယကာယဒ္ဒယမနောဒ္ဒယတိဟူသောဒ ्वार ဓာတ်၆ပါးတို့၌လေအတိအသေးအနိစ္စဒုက္ခအနတ္တအာဖြင့်၎င်းနေတံမမနေသောအမတမိနမေသောအတ္တဟု၍၎င်းရှုကြည်ယံကိုလီဖော်ပြတော်မူခဲ့ပါသည်ထို့အတူအာယုံ၆ပါးဝိညာဉ်၆ပါးဖတ်တာ၆ပါးဝေဒနာ၆ပါးသိညာ၆ပါးစေဒနာ၆ပါးတဏှာ၆ပါးပထဝီဓာတ်အာဘောဓာတ်တိသောဓာဝါယောဓာတ်အာကာသဓာတ်ဝိညာဏဓာတ်တိဟုသောဓာတ်၆ပါးခန္ဓာ၅ပါးတို့၌လေဤအတုပင်အနိစ္စဒုက္ခအနတ္တဟု၍၎င်းနေတံမမနေသောအမတမိနမေသောအတ္တဟု၍၎င်းရှုကြည်ကိုယံဟောကြားတော်မူခဲ့ပါသည်ဤသို့လင်ယာဟုလာတံယုတ်တအမည်ရသောဤသုတ်တံဒေသနာတော်များအပေါင်းကိုလျောက်စွာပြည်သောအထုပ်ပကြောင့်သာဝတိပြည့်ရဝဲယာဟုလာရှင်သူများကိုအကြောင်းပြု၍သာပင်ညုများစွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရား